อาตรงนี้มีกลาบะเขมยาจันทร์เอเชิงจันทร์เชียร์มยาออดิโอบุ๊กเชียร์นี่อันนี้พี่ย่อเพียงจูซูไว้จันทร์เอาไปเสียงพี่ตัวเมย์พอดแคสต์ที่พี่ไปซาฟิสกาวายนี่ทุกคู่พี่ไปสรุปที่ที่บ้านมาจันทร์เนี่ยจู่ๆซาฟิสกาพี่บุ๊กจู่ๆไปทายแล้วเสียไปจ่อยเสียมาจ่อยกายนอกจากเสียที่กูเอพี่ไปสรุปที่นี่จันทร์เอซาฟิโอซาฟิสกาวายนี่ซาฟิพี่จะมาพี่ไปอาตรงเมย์ได้ปัญหาเสียพี่บ้างหนูต้องสูญเจ็บไหมครับสำหรับปัจจุบันอุตสาหกรรมนี้เนี่ยบอกเนาะจะต้องเสียมาจ่อการเนี่ยยังต้องไม่เสียเจ็บไหมเสียมาจ่อการจะเช่าไม่เสียพี่บ้างปีดูเช่นจะต้องและสิบเนาะแล้วพับเพียงเนี่ยสาวดีจะมีเนี่ยมีได้บอกจะต้องเปรียบเทียบพี่บ้างครับเนี่ยโอเคว่าเสียมิงลาบ้างอารมณ์ไหมโอเคจมันไม่ยาโรจ่อการบ้างนะสับเพื่อวัฒนาเช่นเดียวบ้างสภาพวัฒนาบาตุเดียวกับคุณเลตโลพับเพียนี่สาวกาจารอเสียอีทคงได้ยัยยุบงล้อเชิดตาจีนวัตถุพื้นสูงเจนเนี่ยนุบิญญาขันจามุสเรสาวพิบาร์เลยสาวกาโรยังอีโรทูอีโรมโฮบุสามีน่าต้องยานีบาลาเบบอนะในยากูเซจต้องยานีบาบตัวไอหมาบ้านต้องไม่บาลาเบบอนะตัวยุบงล้อเชิดตาจีนวัตถุพื้นสูงเจนเนี่ยนุบิญญาขันจามุสเรกางเส้นตรงกูบไอกางเส้นตรงกูเอามามากางเส้นกวยลีดีเนี่ยชิดาตัวเลยสาวบ่เนาะสาวก็รอตัวสาวบ่สาปีสองบาทเลยบ่เนาะสาปีสองบาทเลยดีสิไอ้ที่คงได้ยาส่วนนี้ดูตู้เย่บ่เนาะแต่แกนั่นแม่จีซงนั่นแม่จีซงดูเลยสาปีเลี้ยยาเลยส่วนนี้ตัวยกปงหน้าเลยบ่เนาะยกปงหน้าเชิดตาจีบ่ยกปงหน้าเชิดตาจีสุรามาสายยาในเงี้ยไปกันดูดีดีสายเสียดีปีนั่นแม่จีเย่บ่เนาะนุบิญญาเช่นนี้บ่อะไรดูดีเย่ยกปงหน้าเลยพี่กันเนี่ยตัวยาเลยยกปงหน้าเลยบ่ดียกปงหน้าเลยตัวเชิดตาพี่อาจจะได้เนี่ยมาเห็นในเมจิเดียบ่เนาะตุกูรันเลยวันแค่เนี่ยสายสัพเพตุริยาตุเนตุยมีเนี่ยบ่เนาะที่ชอบบงรันเนี่ยเป็นแต่พี่อ่ะตุยันตัวจ้าจ้าเลยสุดยอดเลยเจ้าจ้าเลยบ่เนาะพี่เรามาแต่เช้าสับไปสองบาทเลยสับไปที่วิบังยี่เนี่ยเป็นแต่ด่าเลยพี่วิทูเลยอะไรอย่างนั้นมาตุเนี่ยเป็นแต่พี่ใจจ้าบ่เนาะยังต้องตุเนตุยใจเดียวยังต้องเจ้าจ้าเราที่ชอบบงรันเนี่ยเป็นแต่พี่ใจจ้าบ่เนาะอะไรที่สาวมาส่วนใหญ่ตัวชอบบงรันเชิดตาจีเนี่ยเป็นแต่พี่อ่ะตัวอธิษฐานสองบาทเลยจีเวนยาอีทายบ่เนาะสองบาทเป็นปุ๋ยเราปั๊มเลยสิรอว่าสองบาทกู้บุตรที่บ้านเลยบ่เนาะชอบบงรันเนี่ยเป็นแต่พี่ไอ้มาส่วนใหญ่ตัวที่สายเสียอะไรชอบบงรันนั่งเงี้ยประกาศปัญญาชนีชอบบงรันเลยพี่เองที่นู้นปัญญาชนีชอบบงรันเนี่ยเป็นแต่พี่ตู้ปลุกเพื่อแกเลยสิรอดีสิบ่เนาะดีสิพ่วยถ่าเลยบ่ชี้ถ่าเลยบ่ตัวยกบงลาดิพ่วยได้เนี่ยมาส่วนนี้ตัวอัจฉริยะกูตึกพี่แล้วอูซาไม่ไปดีอุบมาบ่เนาะเสียยี้ติ้งเพียงเนี่ยยกบงลาดิพ่วยมั้ยสู่ว่าไอ้มาส่วนนี้ตัวเสียยี้เนี่ยเสียยี้เนี่ยปะทะเตอัจฉริยะดิตัวฉะยี้พี่แล้วไอ้หลูพ่วยราไม่พอตัวหลูเตียวๆเนี่ยยกบงลาดิพ่วยจริงไอ้หลูเนี่ยญัตนาโตอึนซงเห็นไล่เลยบ่เนาะเห็นพี่แล้วมาตูเนี่ยปะทะเตขันษาหมู่ดิอตวยเห็นดิดาดิตูตะพี้พี่ตูโตตุ้ยส่งแกได้ปုံยิกดิดาดิตูตะคว้าบัวปอล่ะပေါ်လာတဲ့ပုံမှာမှသူ့ရဲ့စိတ်အလင်းထဲမှာဖြစ်တဲ့ပုံစံအတိုင်းကိုပဲသူရေးထားတာပေါ့နော်အဲဒါမျိုးတွေကစသူအသေးစိတ်ပေါ့နော်ရုပ်ပုံလောက်ဖွင့်နည်းနဲ့ပတ်သက်ပြီးသူရေးထားတဲ့စောင်းပါးတွေနော်အဲ့ဒါလေးပါတာပေါ့နော်ရုပ်ပုံလောက်နဲ့ပတ်သက်တာဆိုဝတ္ထုဖွင့်ဆိုချက်အဲ့မှာနောက်ထပ်ခေါင်းစဉ်ခွဲကြီးတစ်ခုကကြတော့ဝတ္ထုဖွင့်ဆိုချက်ဆိုအဲ့ဝတ္ထုဖွင့်ဆိုချက်အောက်မှာကြတော့ခေါင်းစဉ်ပေါင်း23ပုပါတယ်ပေါ့နော်အဲ့မှာဆိုရင်လေသူကဝတ္ထုအမှုပညာတို့ခေတ်ပေါ်ဝတ္ထုတွေတို့ပြီးရင်စပေးမှာဝတ္ထုရဲ့အခန်းကဏ္ဍတို့ဇလန်းရဲ့စွန့်ငင်မှုတို့ဝတ္ထုရဲ့နောက်ခံကားချက်တို့ဒါတွေနဲ့ပတ်သက်တဲ့စောင်းပါးတွေကိုဖွင့်နေထားတယ်ပေါ့နော်အဲ့တော့ဒီစာပေစောင်းပါးကောင်းကောင်းတွေကိုဖတ်ချင်တယ်ဆိုရင်ဒီစာအုပ်ကသင့်တော်တယ်ပေါ့နော်ဒီဝတ္ထုဖွင့်ဆိုချက်အောက်မှာဆိုရင်လည်းသူကအဲ့23ပုတ်အနက်ကသူကတော်တော်ကောင်းတဲ့စောင်းပါးလေးတွေပါတယ်ပေါ့နော်ဒါလည်းဆိုတော့အဲဒါကတော့ဒီဆရာကြီးတကုံတာယာရဲ့ဒီသူတို့ခေတ်ကဆိုတော့သူတို့ခေတ်ကာလအလျောက်ဟိုထုံးပေါ်ခဲ့တဲ့ပုံစံတွေပေါ့ဒီဝတ္ထုကိုဘယ်လိုဖွင့်မလဲပေါ့ဝတ္ထုကိုဘယ်လိုဖွင့်မလဲဆိုတာအဲဝတ္ထုကိုသူကနောက်ခံကားချက်ပေါ့နော်ဝတ္ထုရဲ့ frame ပေါ့ background ပေါ့အဲ့ဒီ background ကိုသူတို့အရင်ယူလိုက်တယ် background ကသူကဘယ်ကာလမှာယူမှာလဲဥမာ1960ကာလလား80ကာလလားအဲယူလိုက်တယ်ပြီးရင်ဝတ္ထုကဘယ်မြို့မှာဖွင့်မှာလဲဥမာရှမ်းပြည်မှာဖွင့်မှာလားအဲကချင်ပြည်မှာဖွင့်မှာလားဒါဆိုရင်သူကဖွဲ့တဲ့ကာလအလျောက်ဖွဲ့တဲ့နေရာအလျောက်နိုင်ငံအလျောက်ဝတ္ထုရဲ့အဲသူကအဲစွဲငင်မှုပေါ့နော်ပါရမယ်ရှမ်းပြည်ဆိုရှမ်းပြည်ငွေသက်ပါရမယ်သူကကချင်ဆိုကချင်ပြည်ရဲ့ငွေသက်ပါရမယ်တောင်တန်းတွေပါရမယ်အပင်နေပါမယ်တိမ်နေပါမယ်စသဖြင့်ပေါ့နော်ဒါမျိုးတွေသူဖွင့်မှာဝတ္ထုတွက်ကရုံလုံးကြွားတယ်ပေါ့ဒါမျိုးဆောင်းပါးတွေပေါ့နော်ဒီလူဘုသူတွက်ဖြစ်ဖွယ်စပေးဖွဲ့စည်းစပေးဟိုဒီတင်ပြမှုနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးရေးသွားတယ်ဆောင်းပါးတွေပေါ့23ပုတ်တီတီတော့ရေးသွားတယ်ပေါ့နော်ပါပါတယ်အဲအဲ့ဒါပဲနောက်ထပ်ကကြအမှုပညာခံစားမှုအဲ့ဒီခေါင်းစဉ်ကိုကြီးအောက်မှာကျတော့15ပုတ်ပါတယ်ပေါ့နော်15ပုတ်အောက်မှာကျတော့သူကခီးသွားမှတ်တမ်းတွေပါတယ်အဲပြီးရင်စတူဒီယိုပေါ့နော်စတူဒီယိုတည်သင်းတွေပေါ့
ဒီ1980 1985ပေါ့နော်အဲ့ကာလဝင်ကျင်မှာစတူဒီယိုဒီတာပေါ်လာတယ်ပေါ့အဲ့ဒီအချိန်မှာလက်ခံတဲ့သူလည်းရှိတယ်လို့လက်မခံတဲ့သူတွေလည်းရှိအဲစတူဒီယိုနဲ့ပတ်သက်ပြီးတော့ပေါ့နော်ဝတ်ပုံစားမှုဟာစဒီတေးသွားတွေအားစပေါ့နော်အဲစသဖြင့်ပေါ့လူတွေအဲကြိုက်ကြတဲ့လူရှိတယ်လို့မကြိုက်ကြတဲ့သူတွေရှိအဲ့ဒီသူတွေရဲ့အဲဒီအတွေးမြင်တွေတို့ပေါ့ဒါတွေကိုသူအဲအင်တာဗျူးလို့ရရင်ရတဲ့တော့ရေးထားတာကြီးလည်းပါတယ်ပေါ့နော်အဲပြီးရင်လူဖွဲ့စည်းနဲ့စပေးခန်းစားမှုပေါ့လူသားဖွဲ့စည်းတွေကစပေးပေါ်ကိုခန်းစားမှုဘလို့ရှိရဲ့ပေါ့အဲနေမှာဆိုလည်းနေမှာအလျောက်ပေါ့မြို့မှာဆိုလည်းမြို့မှာအလျောက်ပေါ့အဲ့ခံစားမှုတွေကိုလည်းရေးထားတယ်ပေါ့နော်အဲ့ဒါလေးပါတယ်အပြင်သူစာပေဆင်းရွှေးပွဲတွေတက်တဲ့တွေ့ကြုံတွေပေါ့နော်အဲ့အဲ့ဒါလေးရေးထားတယ်ပေါ့နော်အဲ့အနုပညာခံစားမှုအောက်မှာဆိုလည်း15ပုဒ်တိတိပါတယ်ပေါ့နော်အဲ့တော်တော်လေးဖတ်လို့ကောင်းတဲ့စာအုပ်တော့ဖြစ်ပါတယ်ဒါတော့ review အကျဉ်းလေးပေါ့နော်ကျဉ်းလေးပဲပြောပြတာပါရှင်အဲ့တော်တော်လေးတော့ခံစားလို့ကောင်းတဲ့စာအုပ်တော့ဖြစ်လို့လေအဲ့တော်တော်ဖတ်လို့ကောင်းတယ်ပေါ့နော်အခုတော့အဆင်ပြေပါတယ်ရှင်ဖတ်ရတာလေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ခင်ဗျာဟုတ်အဲ့ပြောပြပါရကျေးဇူးတင်ပါတယ်အဲဆရာမကျော်ကအနေနဲ့ဆိုလို့ရှိရင်အခုဒီအပိုင်းမှာဆိုဒီလိုစာပေရေးရလေးတွေပြီးရင်အနုပညာခန္ဓာသုံးစာရေးဆရာကြီးတွေခန္ဓာပေါ့ဒါလေးတွေကိုဖတ်တာအဲပုံများနေတယ်လို့ကျွန်တော်အဲခံစားမိရပေါ့နော်တွေ့နေရရပေါ့ဆွဲခါကျတော့အဲဒီစာအုပ်ကြီးရတယ်ကျွန်တော်အားလုံးဖတ်လို့သိကောင်းတဲ့စာအုပ်ကြီးဖြစ်ပါသေးရဲ့နော်ကျွန်တော်အနုပညာခံစားမှုနဲ့ဒီဖြစ်စေသို့မဟုတ်လို့ရှိရင်လည်းအဲဆရာကြီးတွေရဲ့အချိန်တုန်းကစာရေးဆရာကြီးတွေရဲ့အဖြစ်ပြတဲ့ရဲ့ပြီးလို့ရှင်ခုနပြောရဂီတဆိုင်ရာအနုပညာဆိုင်ရာရဲ့အမှတ်ရပွဲရအမှတ်ရစရာအကြောင်းအရာဖြစ်နေမှာဆိုတော့အရန်ကိုဖတ်လို့ကောင်းမဲ့စာအုပ်တို့ဖြစ်မယ်လို့ကျွန်တော်ချင်ပါရခင်ဗျအခုလိုဖြစ်ချပေးရအတွက်လည်းဆက်မကြောက်ကောင်းကျေးဇူးများကြီးချင်ပါရခင်ဗျဟုတ်ကဲ့ပါဆိုတဲ့အခါကျတော့နောက်ထပ်တစ်ယောက်ပေါ့နော်ကျွန်တော်ရဲ့ဆရာဘေကျော်ပေါ့နော်ဆရာဘေကျော်ကျွန်တော်တို့တစ်ချက်တော့မိတ်ဆက်ပေးပါအာမိတ်ဆက်ပေးပြီးတော့ဆရာလက်တော့ဖတ်ပြနေတဲ့စာအုပ်ဒီအကြောင်းကိုနည်းနည်းအမြည်လေးပေါ့နော်နည်းနည်းလေးပြောပြပေးပါလို့တောင်းဆိုချင်ပါရဆရာဟုတ်ကဲ့ပါလာပါကျွန်တော်ကတော့ကျွန်တော်နာမည်ဖေချော်ပါခုနမိုင်မှာမလေးပါဘူးတော့ဟာအဲကျွန်တော်လောလောဆယ်ဖတ်ဖြစ်နေတာပေါ့ဖတ်ဖြစ်နေတာအဲနေမျိုးဝတ္ထုလိုပေါင်းချုပ်အဲ့ဒါပေါ့ဒီကိုကျွန်တော်စိတ်ကူးပေါက်ရအဲဝတ္ထုကွာဖတ်နေတယ်ပေါ့အရင်ကလည်းကျွန်တော်ဒီဟာဖတ်ဘူးဝိဒါပဲပေါ့လေတော့တော့အဲဖတ်ဘူးဝိဒါဆိုပေမဲ့အဲ့တုန်းကတော့ဒီတိုင်းပဲဖတ်တာအရင်ကြီးအခုဖတ်ထားလဲကြာပြီတော့မိတ်ကုန်ပြီတော့တော်များလဲအပြန်ဖတ်တော့အစ်စ်လိုပဲဖြစ်နေတယ်ပေါ့လေဒါပေမဲ့အဲ့တည်းကမှကျွန်တော်ကြိုက်မိတဲ့အထုတော်ကလေးပေါ့လေအကုန်လုံးလည်းမပြီးသေးပါဘူးကျွန်တော်ဖတ်နည်းနည်းပေါ့ပါပဲဖတ်အဲ့တည်းကအဲ့လိုဝတ္ထုတော်ကလေးတော်ကြီးအဲကြဲရတဲ့ဝတ္ထုတော်ကလေးအဲ့တော်ကြီးကန်းပေါ့လေတော်ကြီးကန်းဝတ္ထုတော်ကလေးအဲဟိုโปรไจมีไอ้ห่อไอ้กองสุโอเคเสียกูจนอย่างแล้วไอ้หลูเปล่าหลอเปล่าเนี่ยจะนิ้วเยอะตัวชี้ได้ปกติเนี่ยครับไอ้หลูตลอดไอ้หลูမျိုးปิ๊ดๆเนี่ยบ่ครับไอ้ชี้ด่าดิกูตะคู่ขันซ้าด่าดิพี่ก็ไอ้หลูปုံบ่ปะด่าดิบ่าคือมาငက်ပြငက်တာလေငက်ပြတ်တာပါဆိုလို့လည်းတကယ်တအားကိုငက်ပြတ်နေပုံပစ်ပစ်နေနေဒီစက်ကလုံးအတုံးလိုက်တက်လိုက်တုံးတာလေဗျာသူအဖွဲနှွေရအလိုမျိုးဟိုလိုကျန်းနေပေါ့အဲ့ပုံပဲမျိုးတွေ့ရတယ်အဲနောက်တစ်ခုကသူကအဲ့လိုမျိုးဟိုအဲ့လိုငက်ပြတ်တဲ့နေရာမှာနေရာလေးမှာဖွင့်ဆိုရင်လည်းအဲ့လိုမျိုးပဲအဲနောက်တစ်ခုကဘယ်လိုလဲဆိုတော့ဒီစုပ်ပြက်တာတွေပေါ့လေအဲအဲ့ဒီအစ်တဘောပါအဲ့လိုမျိုးတုံးလိုက်ပြလိုက်တယ်ဖွင့်ရပေါ့အဲ့လိုမျိုးကျွန်တော်ကတော့ဟိုတော်တော်လေးကြိုက်တယ်တော်တော်လေးကြိုက်တယ်ဆိုတော့အဲ့လိုဟိုတော်တော်ကြီးကိုမိုက်လွန်းပါလေအရင်တော့အရင်တစ်ခေါက်ကဖတ်ခဲ့တော့တာမှကျွန်တော်ဘယ်လောက်ထိမခံစားဘယ်လောက်ထိမမီးခဲ့တော့လေဟိုတိတ်ပြီးတော့ဟိုနောက်ဟိုပေါ့လေအရင်နဲ့မရောက်ခဲ့ဘူးပေါ့မရောက်ခဲ့တော့ဘာမှမသိခဲ့ဘူးပေါ့အဲ့လိုမျိုးပေါ့ဒါပေမဲ့ဟိုအဲ့ဒီတုန်းကလေးလည်းတချို့ဟိုလေးကြိုက်တယ်ပေါ့ရေးဖို့မသားဘူးလေကြိုက်တယ်ကို့အကြိုက်တယ်သူ့လေအဲအဲ့လိုမိအဲ့လောက်လေးအဲ့လောက်လေးပေါ့အခုကျတော့အဲ့ကျွန်တော်အဲ့တော်ကြီးကန်းကိုဖတ်လိုက်တဲ့အခါမှာဟိုအဲ့လိုတအားကိုအဲ့လိုဟိုဗျာဟိုကြတိဖြန်းဖြန်းထသွားလောက်အောင်ပေါ့အဲ့လိုမျိုးဗျာဟိုအမိုက်လိုက်လာပေါ့အဲ့လိုမျိုးဖြစ်မိရတာအဲ့ဒီလိုဟိုတင်ပြပုံကြီးရလေတော်တော်ကျန်းတယ်အဲ့လိုမျိုးအရှင်ကလေးကလည်းကျွန်တော်ကအဲဝတ္ထုတွေဒီကျွန်တော်တို့ဒီပင်ကိုကြီးဝတ္ထုတွေဆိုကျွန်တော်မြန်မာဝတ္ထုပင်ကိုကြီးမြန်မာဝတ္ထုတွေက
မညံ့ခဲ့ဘူးပေါ့မခေခဲ့ဘူးပေါ့အဲ့လိုမျိုးကအရင်ကတည်းကလည်းဟာကိုယ့်ကိုယူဆပြီးတာထင်ပြီးတာဒါပေမဲ့အခုကတွေ့လိုက်တော့မိုင်းမိုင်းလိုက်လာလို့အဲကျွန်တော်တို့ဒီဘာသာပြန်နေမှာဗျာဒီထားပါတော့အဲဘာသာပြန်ဝတ္ထုတို့တွေပေါ့နာမည်ကြီးအိုနှင်းလေးတွေဘာညာချက်ကော့ဘာညာပေါ့တဲ့မှာအဲ့လိုမျိုးတွေဝတ္ထုတို့တွေဖတ်တဲ့အခါမှာရတဲ့မူမူမူမျိုးဗျာအဲ့လိုမျိုးရှာဟိုအဲ့လိုမျိုးခံစားမှုကိုအဲ့လိုနိမ့်နေနေနဲ့အတွေးလဲပါတယ်လို့ပြီးတော့အဲ့လိုတင်ပြမုံကြီးကလည်းကျန်းတယ်အဲ့လိုတော်တော်မိုက်တယ်အဲ့ဒီဒီကျွန်တော်ကအဲ့ဒီဒီဟာအကြောင်းမှဒီကပြောချင်တာတော်ကြီးကအဲ့ तू ကဒီဘုရားမှာပေါ့ဘုရားမှာဘုရားအဲ့ဘုရားမှာဖွေကိုပြီးတော့ခပိုင်းနိုင်တယ်ပုံဝင်ကျင်အကြောင်းပေါ့သူတို့ရဲ့အတိုင်းဝန်လေးအကြောင်းအထင်ပြတာလားဗျာကဲအဲ့လိုမျိုးအဲ့ဒီမှဆိုရင်အဲ့လိုမျိုးဟိုဖေးခါကျွေးပါလေသွားတုံးထားတာဆရာဆရာဗျအဲ့လိုမျိုးပြောခွေးတော်မှာယူယူထားပါတော့ကျွန်တော်တို့ဆိုခွေးဝဲစားပါကြတယ်မှာအဲ့လိုအာသူကအဲ့လိုဒီထဲမှာတုံးလာခွေးခါကျွေးအဲ့သူကအဲ့ဖေးခါကျွေးကိုဇက်ကောင်တကယ်ဟိုပြောပြနေဒီထဲမှာပြောပြနေဇက်လိုက်ကောင်တပိုင်းလိုက်ကောင်သူခင်တွေတဲ့သူအရန်ခင်တွေအဲ့လိုအဲ့အချိန်မှာသူကခွေးခါကျွေးရအမှန်ဟိုယထားပေါ်ကပြစ်လိုက်တဲ့သတုံးကိုတန်းပြီးတော့ဟဲ့ဟဲ့တဲ့အချိန်မှာယထာကြိတ်ခံရတဲ့ညင်ဝင်နေပါလေပေါ့အဲ့ဒါမျိုးတွေရှိတာသူနင်းနေနေနဲ့ခံစားရတာပေါ့အဲ့အလိုမျိုးအဲ့ရဒီကနာမည်တွေပေးတာကိုလေဒီထဲမှာအလိုဟိုပေါင်တန်းရှီမာတို့အဲပတ်တီးတို့အဲ့လိုမျိုးတွေများသူတို့ရဲ့သူတို့အတိုင်းဝန်ပေါ့သူချင်းခေါ်တာပြီးတော့အဲ့လိုခေါ်ကြီးကိုအဲခေါ်ရောက်ပြင်းတယ်အဲ့ဒီမှာခေါင်းကြီးကိုဆွဲကြီးကိုသူတို့ပေါ့အဲသူတို့ဟုတ်ပါလားချင်းချင်းတို့ချင်းချင်းဟိုပေါ်ကြတာမျိုးတွေပေါ့အဲ့လိုမျိုးတွေသုံးတာဗျာအဲ့လိုမျိုးသူအဲ့လိုမျိုးအဲ့လိုသုံးတဲ့ဟာတွေကူလဲတော်တော်ဟိုပေါ့ဗျာဟိုသူဖက်ရတဲ့လူမှာဟိုဒီဟာနဲ့ဟိုလုံးဝဟန့်နေတာပေါ့ပြီးတော့အဲ့ဒီဟိုထော်ကျိုးဆိုတဲ့အဲ့ဟိုဟာကိုရှိသေးတယ်ကျွန်တော်အဲ့ဒီဟိုဟာကိုလက်မှတ်စေlemon simon sorry ရဲဟိုပေါ့အဲ့ရဲမှာဟိုအဲ့မှာရှိရဲဟိုဒီကပိုင်းနိုင်လို့ပါတော့ဟိုပါဖြစ်တယ်ပူလာတော့ရဲနေမှာပေါ့အဲ့ရဲဟိုကဘာလဲထော်ကျိုးလို့ပြီးထော်ကျိုးကလည်းဘာလို့ထော်ကျိုးဖြစ်လဲဆိုတော့အဲ့သူကျင်သွဲရတဲ့အဲ့ခွေးလေးပေါ့ဒါတိတ်ကံလေးခွေးလေးอ่ะအဲ့သူ့ကိုကြိုက်လို့အဲ့ဟိုထော်ကျိုးဖြစ်ထော်ကျိုးဆိုရဲရဲဆိုပြီးအဲ့လိုမျိုးလေးသုံးလာတာပြန်မှာနာမည်ပါလေးတာတော်တော်မိုက်တယ်တော်တော်မိုက်တယ်အမှတင်ပြဖို့နေရတော့ကျွန်တော်အဆုံးကြီးအလိုမျိုးလေးဒါကြီးမပြောတော့ဘောလေနောက်ဆုံးမှာဒီကျွန်တော်လည်းဟိုရှင်နေကျွန်တော်ဒါတော့ကျွန်တော်အမြင်သက်သက်ပေါ့ရှင်နေရှိတဲ့အတိုင်းပြောရရင်အလိုမျိုးနိုင်ငံကတန်းဝင်နိုင်တယ်ပေါ့ကျွန်တော်ပြေချာတော့အဲမဖြစ်ဘူးနိုင်ငံကတန်းဝင်နိုင်တဲ့အဲဝတ္ထုတို့ပင်ကိုရေးဝတ္ထုတို့ပုံလို့ပေါ့ကျွန်တော်ကတော့ညင်မိတယ်ညင်မိတယ်ဆိုတာဒါကျွန်တော်ဟိုကျွန်တော်ရဲ့နောက်တစ်ခေါက်ပေါ့ဗျာဖြစ်စလောက်ညံလောက်နဲ့ပြောတာလို့ပဲပြောလို့ရတယ်ပေါ့ကိုဒီပါရာဗန်นี่ဆော့ဆော့ကလည်းကျွန်တော်ပြောခဲ့ပေါ့ပါရာဗန်นี่ဝတ္ထုလိုပါရာဗန်ဝတ္ထုလိုပဲဖြစ်တယ်အဲ့ကမှအဲ့ရခံစားအဲ့ကောင်နေနဲ့ကိုမနေဘူးညာကျွန်တော်ပြောချင်တာဒီဟာဖတ်ရတယ်ခံစားမှုပေါ့အဲ့လိုမျိုးဟာဟုတ်အဲ့လောက်ပါပဲကျွန်တော်ပြောချင်တာတော့လေကျွန်တော်လောလောဆယ်အရှာပြီးမြေဝတ္ထုကိုပေါင်းကြို့လို့ဝတ္ထုလို့ဆိုတော့လေဖြည်းဖြည်းချင်းပဲလေအဲနည်းနည်းချင်းစီပဲဖန်ပြီးတော့ဟုတ်ကျေးဇူးပါခင်ဗျာโอเคပါဆရာဟုတ်ကျေးဇူးပါခင်ဗျာပြောပြပေးသွားတာတကယ်ဝဲပေါ့နော်အဲဆရာပဲကျော်ပြောပြပေးသွားရဲ့စာအုပ်လေးဟိုကျွန်တော်သိချပါတယ်ဒီတစ်ပတ်ထဲမှာချိန်ဒီပေါ့ကျွန်တော်ရှာဖွေပြီးတော့ဖတ်ပြလိုက်မယ်လို့ထင်ပါတယ်ဆရာနေမျိုးရဲ့ဝတ္ထုတို့ပေါင်းချုပ်ပေါ့နော်အဲဆရာပြောရည်ဒီအခြေခံလူရန်းစားဘဝပေါ့နော်နေပါရဲ့ဘဝတွေရဲ့အကြောင်းကိုနည်းနည်းတိတိနည်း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 အဲရေးပြပြပြထားရဲ့စာအုပ်ဒီဆိုတော့ဒါတကယ်ကိုလည်းဆရာပြောရတဲ့ကိုဒါကိုဖတ်ချင်စရာကောင်းအောင်ပါပဲပေါ့နော်အခုလိုမျိုးပြပြပေးရတော့လည်းအဲဆရာပဲကျော်ကိုကျေးဇူးအများကြီးကျေးမာတယ်ပြောချင်ပါတယ်ခင်ဗျာပေါ့နော်ဆိုတော့ဟုတ်ကဲ့ပါဆရာဟုတ်ဆိုတော့အာနောက်ထပ်ပေါ့နော်ကျွန်တော်ရဲ့ဆရာတီကိုပေါ့နော်ဆရာတီကိုအာမင်္ဂလာပါခင်ဗျာဆရာမိတ်ဆက်ပေးပါအောင်ဆရာအာပြီးလို့ရှင်ဆရာတော့လက်တော်ဖတ်ဖြစ်နေတဲ့စာအုပ်ဒီအကြောင်းပေါ့နော်နည်းနည်းအမြင်လေးကျွန်တော်တို့ပြပြပေးပါအောင်ဆရာဝေမျှပေးပါအောင်
ဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါကျွန်တော်ကတော့ကျွန်တော်နာမည်ကတီကိုပေါ့ဗျာတီကိုဆိုတော့လက်တလုံးဖတ်ပြနေတာကျွန်တော်အုပ်ဖို့သိနေဖတ်ပြနေတယ်နောက်ပြီးတော့နေမင်းတထောင်ကိုကျွန်တော်စိတ်ဝင်စားလို့ဖတ်ပြနေမင်းတော့တော့ကြာလဲပြန်ကြားရတဲ့ပြီးတော့ကလည်းတခုတက်ဖတ်ဖတ်ကိုလိုက်ပြီးရေးထားတယ်ဆိုတော့ပုံတန်ကိုပြန်ကြားရဆိုတော့ကျွန်တော်အဲ့ဒါကိုစိတ်ဝင်စားလို့အဲ့ဒါကိုကျွန်တော်ဖတ်နေတယ်ပေါ့ဒါပေမဲ့ဒီဝတ္ထုကလည်းတော်တော်ရှည်တဲ့ဝတ္ထုပါဒီတော့ငါစာမျက်နှာ3000လောက်ရေးမယ်လို့ရည်မှန်းထားတယ်ဒါပေမဲ့အဲ့လို3000တော့မပြီးလိုက်ပြန်မယ်ဟိုအဲ့လိုပြောရမလဲ3000မပြီးလိုက်ပြန်စာမျက်နှာ2400လောက်ရေးထားတယ်နောက်ပြီးတော့ဒီအဲအင်္ဂလိပ်မြန်မာဒုတိယအင်္ဂလိပ်မြန်မာစစ်ကနေစပြီးတော့အချီအဲ့လိုရန်ကုန်တိုင်းမခံခဲ့အချီတိပေါ့လေအောက်အောက်ပြည်တော်ကမပါသွားရခင်အချီတိပေါ့သူအဲ့မှာစပြီးတော့ရေးထားတာလို့တော့အဲ့ကနေစပြီးရေးထားတာဆိုဒီနောက်ပိုင်းအထိ1800 1980လောက်မသိဘူးလားအဲ့ဒါကျွန်တော်လည်းမသိဘူးမပြီးသေးဘူးခင်ဗျာလည်းအဲ့ခုနှစ်တွဲလောက်ရှိတယ်ကျွန်တော်ဒုတိယတွဲလောက်ပဲဒုတိယတွဲပြီလို့တတိယတွဲစားဖတ်တဲ့အချိန်ပေါ့အဲ့လောက်ပဲရှိသေးတယ်ဆိုတော့ကျွန်တော်အဲ့ဝတ္ထုတူလေးဆိုတာဆရာဘယ်ကျော်ဝတ္ထုတူလေးတောင်းပြောတော့ကျွန်တော်လည်းဆရာစောစောရဲ့စာပေါင်းသက်အစီအများတွေကအဲ့တင်္ဂါရဇတဆိုတဲ့ဝတ္ထုတူလေးကိုကျွန်တော်တော်တော်သဘောကျရတာသူ့ရဲ့လို့ဘယ်လိုဘုံကဒီဝိတုတုတွေမှာထည့်ထားတဲ့အုံနှုံးနေတယ်ဘူးတို့အဲ့လိုအဲဝိတုတုရဲ့လှပမှုတွေပေါ့ဗျာအဲ့လိုမမေ့စေမမေ့စေအပ်တဲ့လှပမှုတွေကိုထည့်ပြီးရှင်းထားခဲ့တာဆိုတော့တင်ငါရတ္တဆိုတဲ့ခါလေးညာဘူးတင်ငါတခြင်းတော့မဟုတ်ပါဗျာဆိုင်ဆိုင်ခိုင်းလိုက်တင်ငါတခြင်းမဟုတ်ဒီတင်ငါရတ္တဆိုတဲ့ဝိတုတုလေးကလည်းဘယ်လိုလဲဆိုတော့အဲ့လိုအာသူကအဲ့လိုကျွန်တော်အရင်ကအဲ့လိုဘိုက်ပူကြီးတွေပေါ့ဗျာအဲ့လိုခီးသွာကားတွေစီးတဲ့အချိန်အစပဲလိုဟီနိုဂါရီလိုလိုပုံစံမျိုးအစီးရဲ့သူတယောက်ရဲ့လိုင်းဘေးနားမှာမြင်ရတဲ့ဘူးလေးမြင်ကလေးကိုသူအလိုရှိထားတာအဲ့လိုအဲ့အချိန်မှာသူဘယ်လိုပြောအောင်လဲအဲ့ကားပေါ်မှာသူကားဆောက်ပြီးတော့တက်ထိုင်နေတဲ့အချိန်မျိုးဗျာကားတော့မထွက်သေးဘူးပေါ့ဒီအတိုင်းမြန်မာပြည်မှာအဲ့လိုကားချိန်ရအဲ့လိုထွက်မစုံထွက်ဘူးပေါ့ဗျာအဲ့လိုအချိန်မှာလိုင်းဘေးနားမှာသူအဲ့လိုကျူလီယာဆိုင်လေးရှိတယ်အဲ့ဆိုကျူလီယာဆိုင်လို့သူခက်ကတော့ကျူလီယာဆိုင်လို့တုံးကြရပါတော့ဆိုကျွန်တော်ထင်တာကအဲ့ဒါဂျေးရေဆိုင်မလားဟိုဂျမကာရောင်းတဲ့ဆိုင်ပုံဆိုင်ပေါ့အဲ့လိုဆိုင်လေးမှာတဲ့ဟိုအချပီကလာကြီးတွေပေါ့ကလာကြီးတွေတောက်စားနေကြတယ်အမကျွန်တော်မိန်းမတွေရောကြားပြီးပါဗျာလို့တောက်စားနေတယ်တောက်စားနေတာအဲ့တော့သူကဇာအဲ့လိုကဲအဲ့လိုပဲဟိုနာမဝိသေသနာလေးကိုထက်တဲ့ပြီးတော့တုံးပြီးရေးတာအဲ့ဒါကြီးချစ်စရာလေးတက်လို့ပြောရမယ်အဲ့လိုမျိုးဓာတ်လေးကျွန်တော်ရုပ်ရည်ပြန်ပြောဖို့တော့ခက်သွားပြီဒါပေမဲ့အဲ့ဒါလေးကဘိုက်တယ်ပြန်တော့လွယ်တကူတော့ဖက်လို့ရတယ်အဲ့ဒါကကျွန်တော်တို့ပျက်ရတယ်လေအတိုင်းရှိလို့ဒေါင်းတော့ဖက်လို့ရတယ်ဗျအဲ့လိုမျိုးရှိရှိတော့အဲ့ဒီဟာလေးပေါ့ဗျအဲ့ဟိုဟာဖြစ်ချင်တာကတော့အဲ့မှာဟိုအဲသူကဒီကဗျာမှာဒီဝိထုမှာသူကမိမကြီးကလမကြီးကမုန်းနေဗျကလမကြီးကမုန်းနေတော့လူကြားထဲမှာမုန်းနေတော့ဗျအဲယောက်ျားဖြစ်သူအဲ့လိုကလာကြီးကအဲမိသူမိမဟုတ်လူကြားသူကြားထဲမှာဗျအဲ့လိုမုန်းနေတော့ဟိုဘယ်လိုပြောရအောင်လဲအထိန်တာပေါ့ဗျာထိန်တာအမေကအေးဒီလိုမလုပ်နဲ့နေဘူးနေပြီးအေးပြန်မယ်လာတော့မယ်လို့ဘူးနေဒါမှမရနဲ့ဟာစကားလေးတို့ပြောအဲ့လိုပြောပြောနေတာဖြစ်မှာပေါ့ဗျာသူကတော့သူငင်နေတဲ့ပုံစံလေးကိုကြီးတာလားအမေကယောက်ျားကိုစောက်ကန်နေရင်းနေရှာဟိုသပင်းနေဆွဲအဲ့လိုလုပ်နေတာဗျာဟိုယောက်ျားကြီးကတီးခံနေတာဗျာတီးခံတော့မိမကဟိုအိမ်ပြန်ဖို့ဗျာအဲ့လိုတိုက်တွန်းစေစုံလားအမေကအေးပြန်ရမလားဟာအိမ်ရောက်မှပြောကြရှာပြောမယ်လူကြားထဲမှာအဲ့ဒီလိုနေပါခင်ဗျာသိတော့ရမှာအဲ့လေအာအန်နေရတဲ့အိဟာတွေကိုလည်းသဲလို့လေအိအန်ဗတ်တီတွေကိုလည်းကဘယ်လိုပြောလဲ TV ခိုင်းပြီးတော့လုံထွေးနေတာပေါ့အဲ့လိုခါကြီးရေးထားတဲ့ပုံလေးညာအဲ့ဒီပင်ငါရတဲ့ဆိုတဲ့ဟာလေးကတော်တော်များကျွန်တော်တော်တော်ကြီးတော်တော်လေးကိုသဘောကျတယ်ချီချီနူးစရာလေးပြပြောချီနူးစရာလေးလို့ခံထားရတယ်အဲ့ဟိုဟာလေးပေါ့အဲ့ဝတ္ထုတူလေးကိုကျွန်တော်တော်တော်ကြိုက်တယ်ဟုတ်အဲ့လောက်တွေပဲကျွန်တော်နောက်မှဟိုတခြားဟိုကချာတိုက်တော့ဒီကြောင်ငါကြောတခြားပြန်ပြောရအောင်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ခုလိုပြောပြပေးရတဲ့အဲကျေးဇူးအများကြီးတင်ပါတယ်ဟုတ်နော်ဒီနေ့ဆရာတို့ဖတ်နေကြတဲ့စာအုပ်လေးတွေအကြောင်းအမည်လေးပြောပြပေးရနေတယ်ဒါကျွန်တော်နားထောင်နေတဲ့သူတွေရောအားလုံးလည်းအာရှာဖွေပြီးတော့ဖတ်ရှင်စိတ်လေးပေါက်လာနိုင်လို့ထင်ပါတယ်ဟုတ်နော်ဆရာတို့ပြောပြပေးသွားတာညွှန်သွားတာအရင်အောင်ကောင်းပါတယ်ကျွန်တော်အမည်လေးရလိုက်ကြတဲ့အာမဝယ်ပဲမနေနိုင်တော့ဘောနော်ပတ်သိဟာတော့မဟုတ်ပြန်ပဲဘောနော်အမီးလေးစားပြရတယ်ကျွန်တော်ကမဝယ်ပဲမနေနိုင်ဘူးဘောနော်အဲ့လိုဖြစ်ရတော့ဟိုဆရာတို့ကအမီးကျွေးသွားပါတယ်အဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျဆိုတော့အာကျွန်တော်တို့ဆက်ပြီးတော့ဘောနော်ကျွန်တော်တို့ကဒီ podcast လေးအချိန်နဲ့လည်းကျွန်တော်တို့တွားကြရဆိုရင်အခါကျတော့အချိန်လေးတစ်ခုနဲ့တွားရဆိုတော့အာ
ကျွန်တော်နောက်ထပ်ခေါင်းစဉ်တွေတစ်ခုစီကိုတောင်းလိုက်ခြင်းပါတယ်ပေါ့နော်နောက်ထပ်ခေါင်းစဉ်တွေတစ်ခုကတော့အရင်ဆုံးကျွန်တော်တို့ဆီယမ်မဂျော်ကာနေပြီးတော့ပြန်ပြီးတော့ဖြည့်ပေးပါပေါ့နော်ကျွန်တော်နည်းနည်းဆွေးနွေးပေးပါပေါ့နော်ဟိုပါလဲဆိုတော့ကျွန်တော်တို့ဒီနေ့အချိန်ခါမှာပေါ့နော်ကျွန်တော်လက်ရှိဖြစ်နေတဲ့ကျွန်တော်ရဲ့ဒီနေ့ခေတ်အချိန်ခါမှာပေါ့နော်ကျွန်တော်တွေစာဖတ်ဖို့အတွက်ဘာကြောင့်လိုအပ်လဲဆိုတာလေးနဲ့စာဖတ်ကြဖို့အတွက်နည်းနည်းတိုက်တွန်းမှုဆန်တဲ့စကားလေးပေါ့နော်စာဖတ်ကြဖို့သင်ရလားပြီးလို့ရှိရင်အာဘာကြောင့်စာဖတ်တဲ့လဲဆိုတာနဲ့အကဲစာဖတ်ဖို့တင်နေဆိုရင်တော့နည်းနည်းစာဖတ်ဖို့တိုက်တွန်းစကားလေးပေါ့နော်အာဆီယမ်မဂျော်ကာနေပြီးတော့စာပြီးတော့ပြောပြပါအောင်ခင်ဗျာ။အော်ဟုတ်ကဲ့ပါဆရာ။အဲဒီနေ့ခေတ်ကဘာမှာလေအဲစာဖတ်ဖို့ကတော့အများကြီးပို့ပြီးတော့တောင်မှလိုအပ်လာတယ်လို့ခံစားရတယ်ပေါ့နော်။အဲဒီလိုပဲအဲဒီလိုဆိုရှယ်မီဒီယာတွေပါတယ်အဲတုံးကြရတယ်ပေါ့နော်။ဆိုရှယ်မီဒီယာတွေတုံးတယ်ဂိမ်းဆော့ကြရတယ်တခြားအင်တာတိန်းမန့်တွေပေါ့နော်။အဲအများကြီးပေါ့နော်ပေါ့ကျော်ဝလာတယ်ဆိုပေမဲ့စာဖတ်တာလည်းဘယ်တော့မှရိုးမသွားတယ်ပေါ့နော်အဲဒီကိုယ့်ရဲ့စိတ်ခွန်အားပေါ့လူခွန်အားတော့ကိုအမြဲတမ်းပြေဝနေစေမယ့်အရာတစ်ခုလို့သတ်မှတ်ကြတယ်ပေါ့နော်ဒါမြန်မာရှင်တွေကစာသတ်မှတ်ကြတယ်ပြီးတော့အဲစာဖတ်ခြင်းဟာပေါ့နော်အဲလူဒီအသိဉာဏ်ကျွဲစီရုံနဲ့မကဘူးအဲဒီချောင်းပေါ့ရင်းချက်စီတယ်ပြေဝစီတယ်အဲပြီးရင်ဒီအဓိကတိုးတက်လာတာတော့ဘုဒ္ဓတာတွေပေါ့နော်ဘုဒ္ဓတာတိုးတက်လာမယ်ပြီးရင်ဒီလူမှုဆက်ဆံပေါ့နော်လူဆက်ဆံရေးပေါင်းသိခြင်းမှာအများကြီးအကျိုးကျေးဇူးဖြစ်လာမယ်လို့ထင်တယ်ပေါ့နော်အကျိုးကျေးဇူးဖြစ်လာမယ်လို့ထင်တာကိုမဟုတ်ပါဘူးအဖတ်နေတဲ့လူတွေအားလုံးလည်းသိကြမှာပါအဲကိုနေစဉ်ပေါ့နော်နေစဉ်ဒီနေ့တူကပေါင်းသက်ဆက်ဆံရေးဒီကိုပဝင်းကျင်မှာပေါ့နော်ဆွေမျိုးသားချင်းတွေနဲ့ဆက်ဆံရေးတငယ်ချင်းတွေမိတ်ဆွေတွေနဲ့ဆက်ဆံရေးရစအရန်ကိုပေါ့နော်ဒီတိုးတက်လာတယ်ပြောင်းလဲလာတယ်ပေါ့အဲပြီးရင်ဒီ knowledge တွေရလာမယ်အဲပြီးရင်အဲတခုခုကိုဆိုရင်အရန် serious မဖြစ်တော့ဘူးပေါ့နော်အဲသူများကိုပြောတဲ့စကားဝေးပန်းတဲ့စကားတွေလို့အဲတချို့နောင်တရစရာဖြစ်ပျက်ပြီးလို့အဲ့ဒါတွေကို serious တအားမဖြစ်တော့ဘူးပေါ့နော်တအားမဖြစ်တော့ဘူးခံစားတတ်လာမယ်အဓိကတော့သိခံတတ်လာမယ်ပြေဝတတ်လာမယ်ပေါ့နော်အဲ့တော့ကြတော့စာကောင်းပေမုံတွေကိုလည်းရွေးချယ်ပြီးတော့ဖတ်ရှုကြပါပေါ့နော်စာဖတ်တာကတော့ဉာဏ်ဖတ်နေကောင်းတာပါပဲအဲတရက်တရက်ကိုအချိန်ပေးနိုင်ပေးနိုင်သလောက်ဖတ်လို့အဆင်ပြေပါတယ်ပေါ့နော်တကယ်လို့အချိန်မပေးနိုင်တော့မှတရက်ကိုအဲဒီနိုင်ဝက်လောက်ပဲဖြစ်ဖြစ်တနာရီလောက်ပဲဖြစ်ဖြစ်ပေါ့နော်ကျိုးရှိတဲ့စာလေးတွေဖတ်ပြီးတော့ရှေ့ဆက်သွားကြရဲဆိုရင်ဒီထက်ပိုပြီးတော့ပေါ့နော်ဟိုဒီစိတ်ခွန်အားရောလူခွန်အားရောပြည့်ဝပြီးတော့နေထိုင်ရတာပေါ့နော်ကိုယ်တော့ပိုပြီးတော့အဆင်ပြေလာပါလိမ့်မယ်လို့အဲ့ဒါကြောင့်မလို့စာဖတ်ခြင်းอ่ะပေါ့နော်လိုအပ်ပါတယ်စာဖတ်ဖို့တိုက်တွန်းလိုပါတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါခင်ဗျာအာပြောပြပေးသွားရင်ဆရာမချောက်ကောင်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုဆက်ပြီးတော့ပေါ့နော်အဲဆရာဖေကျော်ကနေပြီးတော့ပြန်ပြီးတော့ပေါ့နော်ကျွန်တော်တို့စာဖတ်ဖို့အတွက်ဘာကြောင့်လိုအပ်လဲဆိုတာလေးနဲ့စာဖတ်ကြဖို့အတွက်တိုက်တွန်းစကားလေးပြောပြပါအောင်လို့တောင်းဆိုချင်ပါတယ်ဆရာဟုတ်ကဲ့ဆရာဟာဆရာမချောကားနဲ့အဲ့ကိုပြောလို့ပြောသွားပြီးတော့ဟုတ်ဆရာကျွန်တော်ကတော့ဘယ်လိုလဲဆိုတော့ညာစာတော့ပဲဗျာအခုတို့လိုတာပေါ့လိုကိုလိုရတာပါမှာလေကျွန်တော်တို့ဒီဘလိုမှာဗျာကျွန်တော်တို့ဒီတက်တန်းဒီတက်တန်းเนี่ยဒီအချိန်တို့လွင်းเนี่ยဘလိုမှာကျွန်တော်တို့အလုံးစုံလိုက်ပြီးတော့ဟိုကိုတွေးအရာမတိနိုင်ဘူးဗျာဆိုတဲ့အခါမှာကျွန်တော်တို့ကအစာဖတ်ရတယ်ပေါ့စာဖတ်ခြင်းเนี่ยပေါ့တွေ့ကြုံရှားအဲ့အဲ့ဒါမျိုးလည်းရှိရောပြီးတော့ချိုးရှိသေးတယ်ကျွန်တော်ကြုံခဲ့ရတာဒီနည်းနည်းလေးအဲ့လိုစာဖတ်ပါလေးပေါ့နည်းနည်းလေးဝလာတဲ့သူတွေဝလာတဲ့ကောင်တွေပဲပြောရမှာဝလာတဲ့အဲ့လိုစာဖတ်ဝလာရတယ်ဘယ်လိုလဲဆိုတော့အဲ့လိုဆရာကြီးတွေနည်းနည်းလှုပ်တာမျိုးရှိတယ်အဲ့လိုမျိုးလူတွေရဲ့အာဘော်တွေလည်းနည်းနည်းကြောက်တယ်လေစာစာဖတ်မဲ့လူတွေစာဖတ်နေတဲ့စာဖတ်နေတဲ့လူတွေဘက်တတိထားဖို့ရှောင်ဖို့လိုတယ်ဘယ်လိုလဲဆိုတော့ကြီးကျယ်တယ်ကြီးပြောတာဗျာစာဖတ်လို့သူကစာဖတ်ခဲ့ပြီဖတ်ခဲ့ပြီသူကစာကိုနည်းနည်းငင်းငွေတယ်လို့မုန်းလို့ပေါ့အဲစာတွေဟိုဘာမှလည်းမရပါဘူးကွာသူကလာစလာကြတဲ့ခါတော့လေဟိုပေါ့အခုရခြင်းနဲ့စိတ်ကြီးနေအဲ့လိုမျိုးတွေလာပြီးတုံးပြီးတော့ဘလို့လဲတော့မတည်ဘူးပေါ့သူတို့စာပြီးတော့ဘလို့တော့ဘုန်းနဲ့ဖတ်လဲမတည်အဲ့ဒါဟိုတေချာတာတော့နည်းနည်းလေးသူကစာကိုဟိုတကယ်လဲဖတ်တာပြီးတော့ဘလို့နည်းနည်းငင်းငွေလို့ပြောတာဘလို့ပြောလဲဆိုတော့ဖတ်မနေပဲဒီမှာစာတွေကစာဖတ်လည်းဘာမှမဖြစ်တာမဟုတ်ဘူးဘာလို့ဆရာကြီးလူလိုဘာလို့အဲ့လိုမျိုးလိုလူရတကယ်ရှိကိုရီးယားကလေးစားလို့ဗျာသူကတကယ်လဲတည်တယ်အဲ့လိုမျိုးရှိတယ်အဲ့ဒါကိုကျွန်တော်ဟောဘလူးသွားပြီးတော့သတိထားမိတယ်သူဟုတ်တည်းရအမှဆရာမင်းတည်တယ်ခွာတွေ့စာဖတ်သမားတွေရအဆင့်
သူရေးတာ6ဆင့်လား8ဆင့်လောက်တည်းလာမရှိဘူးအဲ့ဒါထားပါပဲအဲ့ကအဲ့လိုမျိုးမှာဟုတ်တယ်အဲ့လိုလူတွေပါတာဘယ်ဆင့်မှာပေါ့ကျွန်တော်ပြောဆွမ်းနာပြောလိုက်တဲ့အခါဆိုပါတယ်ဘယ်ဆင့်မှာဟော5ဆင့်လား6ဆင့်မှာလားစာရီအများကြီးဖက်လာစာအုပ်တွေလည်းဟိုဖြစ်လိုက်ချင်းအောက်တွေငီးငွေ့ငီးငွေ့လာတဲ့အခါစာအုပ်ကအနေနဲ့ဘာမှမရပါဘူးကွာဆိုပြီးတော့အဲ့လိုမျိုးလူအဲ့ဒီအဆင့်မှာကျွန်တော်ဆွမ်းနာပြောတယ်အဲ့လိုမျိုးလူရှိအဲ့လိုမျိုးလူတွေကအားလုံးဆိုတော့ကျွန်တော်ကသားရှောင်ရှောင်မို့ပေါ့ဗျကြောင်မို့တော့ဟုတ်ကဲ့လိုတယ်ပေါ့လေမမချက်အောင်တိထားဖို့လိုတယ်ပေါ့ဗျသူတတိထားဖို့ဗာမင်းကြီးဗျကျွန်တော်ကစာဖတ်တယ်စာဖတ်အရန်စာဖတ်နာတယ်ဆိုပြီးကျွန်တော်ကအရန်ကြီးတွေလေးစားပြီးရန်ကြီးတွေဟိုပေါ့ဗျသူစကားကိုယုံလိုက်တာမျိုးရှိရပေါ့ဗာမင်းကြီးတတိထားမှာကိုပြောပါလေအဲဟောလေးစားတာပေါ့အဲ့လိုမျိုးတွေလည်းရှိရပေါ့လေဟုတ်ကဲ့ပြီးတော့ကျတော့စာပတ်ချင်းရဲ့အကျိုးကတော့ဟိုတကယ်များပါတယ်တကယ်များပါတယ်ဆိုတော့ခုကျွန်တော်တို့ကတိရဖို့အတွက်လဲအစာဖတ်ရမယ်ဗျာဟုတ်ကဲ့နောက်ဆုံးပြီးပတ်ဝန်းကျင်နဲ့ဆောစောကဒီဆရာမကျော်ကပြောတာလို့ပတ်ဝန်းကျင်နဲ့ပတ်ဝန်းကျင်ကိုကြည့်တဲ့မြင်တတ်ဖို့လေကြည့်ဝဖို့လေဒီလေးအတွက်လဲစာဖတ်ရမှာကျွန်တော်ကအမြဲဟိုဟိုအလန်းအရန်ကြီးလဲဗျာကျွန်တော်ကအလောတကြီးနေဗျာဟုတ်ဖတ်ပြီးတော့ဗျာအရန်ဟိုဟိုကျွန်တော်ကြုံမှုတာမျိုးရှိတယ်ဘာပဲလုပ်လို့ပါဟိုဘာပဲလုပ်လို့ဆိုတာဘယ်အရာပဲဘယ်ခုတစ်ခုပဲလုပ်လို့ပေါ့ကျွန်တော်ကစစချင်းဟိုဗျာအရန်ကြီးတွေပြစ်သွင်းလိုက်စိတ်နှစ်ကုန်တွေပြစ်သွင်းလိုက်ပြစ်သွင်းလိုက်အဲ့ဒီအပေါ်မှာအရန်ပင်မန်လိုက်ကျွန်တော်အဲ့ဒါကိုမုန်းပါမုန်းတော့မလုံးချင်တော့အဲ့ဒါမျိုးရှိတယ်ဆိုတော့ကျွန်တော်တို့ကဗျာစာဖတ်တာကိုဆိုလဲပော့ပေါ်ပါပဲဒီဇိုင်းမဲ့မဲ့လေးသွားဖို့ပဲလိုတယ်လို့ကျွန်တော်တို့ထင်တယ်။တစ်ခါတည်းကြီးလေးဆလာတဲ့ဘလောက်ဖတ်မယ်လို့ညာလောက်ဖတ်မယ်လို့ဆိုတာပဲလေ။ပုံမှန်လေးသွားပုံမှန်လေးကိုပဲပျော်အောင်လေးအဲ့ဒီအပေါ်မှာမနိုင်မနှင်းနေကျွန်တော်မလုပ်စေကျွန်တော်အမြင်အဲ့လိုလေးသွားပြန်တကြီးကြီးလေးတက်တော့အဲ့လိုမျိုးဥမာဟိုကျွန်တော်တို့ဂျင်းစင်းနေပါဆော့ကြတယ်ဗျာအဲ့လိုမျိုးကျွန်တော်အဲ့လိုတချို့ဂျင်းစရာရှိတယ်အဲ့လိုပထမနေ့မှာလေအရန်ကြီး heavy မောင်းလာရင်ပဲကျွန်တော်ကအဲ့လိုတဘောမကြက်ကျွန်တော်ကအဲ့ဒီအမြင်မသိဘာလို့ဆိုတော့အရန်ကြီးဟိုဆက်ဆက်ဂျင်းနေပါဗျာလန့်ဖြတ်သွားတာနောက်မလာချင်တော့ဒီဟာကိုဂျင်းသွားရမယ်ဆိုရင်တော့လန့်မုန်းမိရတကယ်ကပျော်အောင်ဗျာပျော်အောင်ဖန်တီးရမှာတဖြည်းဖြည်းချင်းပဲကျွန်တော်ကတော့အဲ့လိုမျိုးဟိုအဓိကတော့ဟိုကျွန်တော်ကိုယ်လိုက်ကလည်းစိတ်ပါမှလှုပ်တက်လှုပ်ချင်လှုပ်တက်တဲ့လှုပ်တက်ကင်တဲ့ဆိုတော့လေစိတ်ကိုပဲကျွန်တော်ဆောင်းတယ်အဲ့လိုကိုယ်ကိုပြောအောင်အခုစာဖတ်ချင်းကိုကျွန်တော်ဖတ်တယ်ဆိုလည်းအဲ့လိုဖတ်တင်တာလေးလေကျွန်တော်ဖတ်ဖြစ်အောင်ဟိုကိုသတိပေးတယ်ပေါ့အဲကိုယ်ကလည်းစိတ်အဟာဖြစ်မှာလေဖြစ်မဲ့ဟာလေးဆိုတော့ဖတ်တယ်အဲအပန်းပြေမဲ့ဟာလေးလေဖတ်တယ်လိုအပ်တဲ့ဟာလေးတွေဖတ်တယ်အဲ့လိုမျိုးလေးဟိုဘာတင်နေတို့တော့မြင်နေပေါ့လေကျွန်တော်ကတော့အဲ့လိုမျိုးလေးသွားတယ်ဟာဟိုယူကျင်လဲယူကြပါလေအဲ့လိုလေဟုတ်အမြောက်ကိုပြေးတာပေါ့လေကျွန်တော်မြင်လေးနေဟုတ်အဲ့လောက်ပါပဲဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ပြောပြပါရကျေးဇူးတင်ပါတယ်အာပို့ပြီးတော့ကျွန်တော်တတိထားမိွားရဲ့အချက်ကြီးရအဲ့ဒါဒီပေါ့နော်ကျွန်တော်စာဖတ်ပြီးတော့အာစာဖတ်တဲ့တဝက်လောက်ပေါ့နော်စာဖတ်တဲ့တဝက်လောက်ရောက်လာတဲ့အချိန်မှာအဲ့လိုမျိုးနည်းနည်းလေးဟောငါတိရငါတိဒါကျွန်တော်ကိုယ်တိုင်လည်းပဲဒါဝန်ခံပါရပေါ့နော်ကျွန်တော်ဖြစ်ခဲ့ရပါပေါ့နော်အာငါတိနေပြီလို့ထင်တာပေါ့နော်ကျွန်တော်စာဖတ်ပြီးရဲ့အခါမှာအာချိန်ပြီးတော့အဲ့လိုမျိုးစာဖတ်တာဘယ်တော့မှမရပါဘူးဆိုရယ်စိတ်မျိုးอะไรတစ်ခုပေါ့เนาะနောက်တစ်ခုကကြောက်ရတယ်ဟိုစာဖတ်ပြီးတော့ဟိုဘာလုပ်မှလဲပေါ့เนาะစာဖတ်တော့မှဟိုဘာကြီးဖြစ်တော့မှလဲဆိုစာဖတ်ရင်ချမ်းသာသွားမှလားဆိုအဲ့လိုမျိုးပေါ့เนาะဆရာပြောလို့ပဲရလို့မှုတစ်ခုเนี่ยပဲကျွန်တော်ကစာဖတ်နေကြရလားမသိဘူးပေါ့เนาะအဲ့အမျိုးကြီးဖြစ်တာ ਈ တယ်အဲတွေ့ဘူးပါတယ်ပေါ့เนาะကျွန်တော်ကလည်းဆိုလို့ရှိရင်လည်းအဲ့လိုမျိုးစာဖတ်ပြီးတော့ဟိုကိုတိတာကတဝက်တော့တည်ရင်ကိုကအကုန်တိပြီထင်တာပေါ့တကယ်တကယ်ကြောင့်ကိုတိတာတကယ်တကယ်ကြောင့်တဝက်တောင်မရှိဘူးပေါ့နော်တကယ်ကိုအစွန်အဖျားလေးပဲအပေါ်ရန်လေးပဲတည်တာပေါ့အဲ့ဒါကိုကစာဆက်ဖတ်ပြီးကြတာပေါ့ကိုတိတ်တိလာပြီလို့ထင်တာပေါ့နော်အဲဒါမျိုးတွေလည်းဖြစ်တတ်တယ်ပေါ့ဒါရီလည်းကျွန်တော်ကယူဆိုင်ပြီးတော့စာကောင်းညို့စာရီကိုရွေးချယ်ပြီးပတ်သွားတယ်စာကတော့စာကောင်းဆိုရစာကောင်းရယ်လို့စာဆိုးရယ်လို့အဲ့ဒီမျိုးခွဲထားတာမရှိတော့ဘူးထင်တာပေါ့နော်ဒါကတော့ကိုဖတ်ကြည့်ပြီးရခါမှာကိုညံ့တဲ့ကိုဆုံးဖြတ်ကိုဟာနဲ့ကိုပဲအဲတတ်မှတ်သွားတာပေါ့နော်ပြီးတော့ရွေးချယ်ရှာဖွေဖတ်ရှုရတာပေါ့ဟုတ်ကဲ့ပါဆရာဟုတ်အခုလိုမျိုးအဲဆွေးနွေးပေးသွားရတဲ့အတွက်ပြောပြပေးသွားရတဲ့အတွက်ဆရာပဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျအဲဆက်ပြီးတော့ကျွန်တော်ရဲ့ဆရာဂျီကိုပေါ့နော်ဆရာဂျီကိုကလည်းဆက်ပြီးတော့ကျွန်တော်ကိုအဲဒီ
စာဖတ်ဖို့အတွက်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ဟာလိုအပ်ကြရဲဆိုတဲ့အကြောင်းလေးနဲ့စာဖတ်ဖို့အတွက်တိုက်တွန်းစကားလေးပြောပြပါအောင်ဆွေးနွေးပြပါအောင်လို့ဆရာဟုတ်။ဟုတ်ကဲ့ဟိုစာဖတ်ဖို့ဆိုတော့ဟုတ်ကျွန်တော်ဒီနေရာမှာလေးစာဖတ်ဖို့ကဘာလို့လိုရလဲဆိုတော့ကျွန်တော်ဆရာသိကြီးပြောတဲ့စကားတော့ဒီနေရာဟိုက်လိုက်လေးလို့ပြောချင်တယ်လို့ဟုတ်ကဲ့ဆရာ။ဆရာသိကြီးကဘာပြောလဲဆိုတော့လူတယောက်ကတည်းကတတလုံးဟိုအသုံးပြုရမယ့်အုံနှောက်ကိုကြတော့ဗောလေဟိုအာဟိုကတော့ချန့်ခိုင်အောင်မလုပ်ကြဘူးပေါ့ဟိုတခြားဗျာဟိုဒီ physical ဘိုင်းဆိုင်ရာလိုဘိုင်းဆိုင်ရာချန့်ခိုင်မှုကိုလည်းသူတို့အသေးထားကြတယ်ပေါ့ဒီဟာတွေကကြီးတာကျွန်တော်တို့ပိုင်တော့မဟုတ်ဘူးပေါ့ဒီခဏကူကြီးကဒါပေမဲ့တတလုံးအသုံးပြုခဲ့ရတယ်အသုံးပြုရမယ့်အုံနှောက်ကိုကြတော့ဟိုချန့်ခိုင်မှုဗျာလို့ဆိုတော့လူတွေကလုံးဖို့မေးနေကြတယ်ပေါ့ဆိုတော့အဲ့ဒါဘလို့ချန့်ခိုင်အောင်လုပ်ရမလဲဆိုတော့ဒီစာဖတ်ခြင်းကရတဲ့အဲကျွန်တော်ဂုရုသုတရရဲ့ဈာန်နဲ့အသိပညာတွေနဲ့ဒီဟာတွေကျွန်တော်တို့အုံနောက်ကိုတစားစင်ရမယ်တက်ထအောင်တော့ကျွန်တော်တို့အလှဆင်ရဆိုတော့အစာဖတ်ဖို့ကအဲ့တောင်းပြချက်တစ်ခုကတော်တော်ကြီးကိုအဲစဉ်းစားဖို့ကောင်းတယ်ပေါ့အဲတော့ဆရာသင်းကြီးပြောတဲ့ဟာလည်းတော်တော်ကြီးကဟိုကျွန်တော်ဘာမှခံထားတဲ့အချက်ပေါ့အဲနောက်ပြီးတော့စာဖတ်တဲ့လူကအကြောင်းအရာတစ်ခုကိုဘယ်လိုပြောရမလဲသူစိတ်ပိုင်ဖို့ဗျာမှားနေပြီလေစီမှန်နေပြီလေစီအဲအမားနေဟာကိုလည်းမှန်အောင်ငင်းလို့ရတယ်။ဒါကြီးကတော့ negative ဟိုကြီးပေါ့ဗျာမကောင်းဘူး။ဒါပေမဲ့အဲ့လောက်ထိအောင်လုပ်နိုင်တဲ့ဟို perfect သွားရှိတယ်။ perfect တူပါ။နောက်ပြီးတော့လူတွေနဲ့ပေါင်းသင်းဆက်ဆံပေါ့။လူတွေနဲ့ပေါင်းသင်းဆက်ဆံပါ perfect တူပါ။လူတယောက်ကိုအမ်ကြီးလိုက်တာနဲ့အမ်အုံနောက်ကအလိုလိုခွဲခြားချိတ်ဖြတ်ပေးတာလေ။အဲ့တခုကျွန်တော်တတိထားမိတယ်။ဟိုလူတယောက်ကိုကြီးလိုက်တာနဲ့စကားတစ်လုံးလုံးပြောလိုက်တာနဲ့ဒီလူဟာအမ်စကင်ဖက်လိုက်တူပဲဗျာသူ20ရာခိုင်နှုန်းတော့သုံးသက်ပြီဒါပဲအဲ့ဒါဖန်မိသားလို့အချက်ရှိတယ်နောက်ပြီးတော့ဘယ်နေရာဘယ်ဒေသရောက်စာဖတ်သူကစာဖတ်ထားတဲ့လူတယောက်ကြာရှုံးမသွားဘူးဗျာမအောင်မြင်နေပြီနေပြီစီကြာရှုံးမှာတော့မဟုတ်ဘူးသူသူဟိုဘယ်လိုပြောမလဲဟိုအလိုက်တဲ့အလျားတဲ့သွားတက်တယ်နေတက်တယ်ထိုင်တက်တယ်ဆိုတော့အပုံစံတစ်ခုကိုစာအိစာဖတ်သူကစာအုပ်တွေဖတ်နေတဲ့လူတွေရှိရဲ့အဲနောက်ပြီးတော့ surface ရတော့အနေသိစီဖြစ်ကြရမယ်ဝတရားပဲကွာဟိုလုံမြောင်မှာဟာပဲဟိုစာဖတ်လိုက်နားလိုက်ဖတ်လိုက်နားလိုက်ဆိုတဲ့ဟာမျိုးကိုတော့ဟိုကျွန်တော်တကယ်ကျွန်တော်တို့ဖြစ်ခဲ့တာနဲ့အဲ့ဒါမကောင်းဘူးဒါအနေသိစီကျွန်တော်ကဟိုဒီနေ့ကိုအချိန်လေးနည်းနည်းလေးတော့မရရင်တော့မတနေ့ကိုဆယ်မျက်နှာ15မျက်နှာလောက်ပဲဖြစ်ဖြစ်တော့ဖတ်သွားတင်တယ်ဒါမှပဲဒီစာဖတ်ခြင်းကဟိုလေးနဲ့ပြုတ်ရမယ်ကိစ္စကဘာလို့ဝန်ခံမှာပါနောက်ပြီးတော့အာဇာဖတ်လို့ဟိုအတိပညာများသွားတယ်လည်းမဟုတ်ဘူးဇာဖတ်တယ်ဆိုတာကျွန်တော်တို့အုံနောက်ပိုင်းစိတ်ပိုင်းဆိုင်ရာလူပိုင်းဆိုင်ရာအပြင်ကျွန်တော်တို့ဒီနှလုံးသားဟိုအလားဆင်ဖို့အတွက်ဇာဖတ်တာလိုအပ်တယ်ကဟိုဘယ်လိုပြောမလဲကိုယ်မှာမတိရခါရင်စာပချင်းကပဲမထားတာစာဖတ်ပြီးတော့ပဲတိတာတိတာတိပြင်မှလည်းအဲ့ဒါတွေကခြေပြန့်တယ်ကျွန်တော်ထက်တိနိုင်နေရတယ်ရှိနေတယ်အများကြီးပဲဆိုရအောင်ခုမတိတာကိုစာပချင်းကဝန်ခံရပါကြာနောက်ပြီးတော့အဲ့လိုစာဖတ်တယ်ဆိုတာလည်းအဓိကတော့ကျွန်တော်ပြောချင်တာငင်းဖို့ကုန်တော့မဟုတ်ဘူးလားအဲငင်းဖို့ကုန်ဘူးစာဖတ်တယ်ဆိုရင်တော့မဖတ်တာပဲအကောင်းဆုံးပဲအဖတ်တာကဘယ်လိုလဲအမှုလဲဆိုတော့အဲစာဖတ်တဲ့လူဒီတိုင်းမှာသူ့အဆင့်နဲ့သူရှိရယ်ဆိုတာဆရာပဲကြိုးပြောလို့သူ့အဆင့်နဲ့သူရှိတယ်ကျွန်တော်ကအဆင့်3ရောက်နေတာတော့အဆင့်5တရားတမားတရားနဲ့ကျွန်တော်ကသွားခြင်းနဲ့ဆိုရင်အာဘယ်လိုပြောရမလဲကျွန်တော်အဲ့နှစ်ဖူးမှလည်းအဲ့ကတ်ထားတာမဟုတ်ဘူးဒီကိစ္စတွေကဘယ်လိုပြောရမလဲကျွန်တော်ဆိုရင်အဲပက်ပက်နည်းနည်းကိုကျွန်တော်အတွေ့ခံခဲ့ရတာရှိတယ်ကျွန်တော်အဲ့လိုရခိုင်မှာကျွန်တော်တားနေမှာမြောက်ဦးမှာလို့တားနေတော့မှာအဲမြောက်ဦးတမိုင်းပညာရှင်တယောက်ကိုကျွန်တော်ဖယ်ပိတ်ပြီးရင်းခဲ့ဘူးလေအဲကျွန်တော်မသိဘူးဒါပေမဲ့ဆရာကတော့တော်တော်ကြီးဟိုဖြစ်ပါတယ်အဲတော်တော်ကြည့်ပါတယ်ကျွန်တော်ကငယ်သေးရယ်ဆိုတာသူနားလေတယ်အဲနောက်ပြီးတော့ဟိုကျွန်တော်ကိုသူပြန်ရှင်းပြတဲ့အချက်လက်တွေလေကွာဟိုကျွန်တော်ကိုနှိမ်ချတာဟိုကျွန်တော်ကိုနှိမ်ချတာကျွန်တော်ကိုအဲ့လိုအရှက်ခွဲရင်တဲ့သဘောတရားမပါပဲနဲ့ကျွန်တော်ကိုအမှန်ဥတီရောပြောပြပေးသွားခဲ့တယ်ဆိုတော့အဲ့တော့အဲ့ထဲကကျွန်တော်ဘဝမှာတော်တော်မှတ်မှတ်သားသားဖြစ်သွားတယ်ခင်ဗျဟိုအမတိနိုင်တဲ့ဟာတွေရှိသေးတယ်ဆိုပြီးတော့လက်ခံပြီးသွားတော့မှအဲ့အဖြစ်ပြက်လေးကကျွန်တော်ဘဝမှာတော်တော်ကြီးကိုဟို
အာဟိုအတူကြာခုနအဖြစ်ပြက်လေးဖြစ်လာခဲ့တယ်ဆိုတော့ကျွန်တော် IT ကနေစပြီးတော့ပဲအဲလောက်ဆရာရှိတာလောက်တော့လောက်ဆရာရှိလောက်တော့ကိုယ့်စာကိုဖတ်တယ်အဲကိုနဲ့အဲ့လိုရင်ခုန်တန်းချင်းတူရဲ့ရှင်ဝင်တစ်ခုမှနေတယ်ကိုနဲ့ဟိုစာကောင်းပင်မူတော့ဝေတယ်တကယ်ကျွန်တော်မဲဆွေပေါင်းနေတယ်ကျွန်တော်ပေါင်းလို့လေအဲကျွန်တော်ကိုအာယုံတော့စီတဲ့အကြောင်းအရာတွေအဖြစ်ပြက်တွေလူတွေတွေ့နေကျွန်တော်ညနေချင်းမဆိုင်လို့ပဲねကျွန်တော်တဖြည်းဖြည်းနဲ့ကျွန်တော်ပေါ်တယ်မလိုအပ်တဲ့အပိုင်းတွေကိုကျွန်တော်ဖယ်ထုတ်တာနေခဲ့တယ်ဟုတ်အဲ့ဒါတော့စာဖတ်ခြင်းရရတယ်ကျွန်တော်ရဲ့ဟိုကျေးဇူးတရားပါဗျာအချိုးကျေးဇူးတရားပါပဲဟုတ်အဲ့လောက်လေးပါဟုတ်ပါမယ်ဟုတ်ကဲ့ပါဆရာဟုတ်ဒါပေါ့နော်ဆရာဒီကူပြောသွားတဲ့အထက်မှာဆိုလဲဒါဆရာအောင်သိန်းကြီးအမြဲပြောရဟာပေါ့နော်ဒါကျွန်တော်လည်းပဲမှတ်မိနေရပေါ့နော်ဒါဆရာပြောသွားရဟာဟိုဘာလို့ကဘလာတောင်းတာကိုကာယဗလာတောင်းတာငါတို့စူးစမ်းနေရပေါ့နော်ငါတို့ရဲ့စိတ်တဗလာငါတို့စိတ်ခွန်အားမြင့်မားဖို့အုံနောက်တန်မာဖို့ခန္ဓာကိုယ်တန်မာဖို့ပဲမဟုတ်ပဲဉာဏ်ပညာအုံနောက်တန်မာဖို့လည်းငါတို့ကလုပ်တင်နေပေါ့နော်ဟိုဆရာပြောတော့ဆရာကြီးအောင်နေပြောတော့မှတ်မိပါသေးတယ်ခဏကိုတောင်းတင်းတော့ဘာဖြစ်မလဲပေါ့အများဆုံးဖြစ်ပေါ်ဒီကပေါ့ဥနောက်ဉာဏ်တောင်းမှာဉာဏ်ပညာကြီးမှာဥနောက်တန်မာမှာခေါင်းဆောင်ဖြစ်တာအဲဒီဟာလေးပေါ့နော်ကျွန်တော်လည်းပဲမှတ်မိနေပါတယ်ဆရာအဲဆိုတော့ကျွန်တော်ကစာဖတ်ဖို့ဟာကျွန်တော်ဘွားတစ်ခုလုံးအတွက်တကယ်ကိုရေးပါတယ်ရေးကြည့်ရဲ့ညာတစ်ခုဖြစ်တယ်ဆိုတော့ဒါဒီနေ့ဆရာမတောင်းလို့ပါတယ်အာပြောပြပေးခဲ့ပြီပေါ့နော်အခုလိုမျိုးကျွန်တော် podcast လေးမှာအာလာပြီးတော့စကားဝိုင်းလေးမှာပြောပေးတဲ့အတွက်လည်းဆရာမတောင်းအောင်လို့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်နော်ဒီနေ့ဆိုဆရာနဲ့ဆရာမတို့ကအာကျွန်တော်တို့ဒီ develop ဖြစ်နေတဲ့စာအုပ်လေးတွေအကြောင်းနော်ဒီစာအုပ်လေးတွေရဲ့ဖတ်ချင်စရာကောင်းတဲ့အကြောင်းလေးတွေကိုညွှန်ပြပေးခဲ့တယ်ပြီးတော့ကျွန်တော်တို့စာဖတ်ခြင်းရရလာနိုင်တဲ့အကျိုးကျေးဇူးတွေနဲ့စာဖတ်ဖို့ကျွန်တော်တို့ဘာကြောင့်လိုအပ်ကြကြောင်းဆိုတဲ့အကြောင်းလေးတွေကိုပြောပြပေးခဲ့ပါတယ်အဲနောက်တစ်ပတ်ဒီမှာလည်းကျွန်တော်တို့ကခေါင်းစဉ်လေးမျိုးမျိုးအကြောင်းအရာလေးမျိုးမျိုးနဲ့ဆက်လက်ပြီးတော့ podcast လေးကိုတက်ဆက်သွားအောင်မှာဖြစ်တဲ့အတွက်ဆက်လက်ဆောင်မြန်းနိုင်ပေးကြပါအောင်လို့ပြောရင်းနဲ့နားဆင်နေတဲ့သူအားလုံးကိုကျွန်တော်နှုတ်ခွန်းဆက်ပါရခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အဲလာရောက်ပြီးတော့ပြောကြပြီးရဲ့ဆရာပေကျော်ရဲ့ဆရာမကျော်ကရဲ့ဆရာတီကိုရဲ့ကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ podcast လေးကိုဒီနားမှာပဲအဆုံးသတ်ခွင့်ပြုပါတယ်